မနဲ့ထားတဲ့ခါတိုင်းမှာအဝတ်စားလှည့်ပြီးတော့ကိုအစင်မပြေချင်းမြုပ်များစွာတွေ့တဲ့ဆိုရင်မင်းကြီးတော်တော့ပဲနဲ့ဇွန်လန်းစွာနဲ့ဝမ်းမြောက်စွာနဲ့တချင်းဆိုပြီးတော့ဘုရားကနာမတော်ကိုချီးမွမ်းပါတင်ထွက်လာတဲ့ခါမှာဘုရားကဘိသိက်ချင်းနဲ့တင်ပြလာမှာဖြစ်ပါတယ်ဟာလေလုယာထိုဘိသိက်ချင်းနဲ့တင်ရဲ့လှပခြင်းပဲဖြစ်ပါတယ်ဟာလေလုယာတင်ရဲ့အဝတ်အစားမဟုတ်ဘူးဟာလေလုယာဘုရားကတင်လို့တဲ့နေရာမှာလူချစ်လူခင်တင်ကိုပေါ်စေမှာဖြစ်ပါတယ်လူအားလုံးရဲ့ယုံကြည်စိတ်ချမှုကိုတင်ရရှိလာမှာဖြစ်ပါတယ်တင်လုံးလေယာမှာအကောင်းဆုံးသောအဖြစ်ထွက်လာမှာဖြစ်ပါတယ်တင်အစင်မဲ့ဝန်နဲ့ချီခွေးနဲ့ရွေးပုံတော့ကနေမစင်အဝင်ကလေးတော့ပါခရစ်တော်ကောင်းမြတ်ခြင်းကိုတည်သွားခံပါဟာလေလုယာဘုရားသခင်ကကျွန်တော်တို့ကို Rhapsody of Reality ပေးပါရဲ့တင်ဒီသူများလူစကားမပြုတ်တတ်ဘူးဆိုရင်ရတဲ့ Rhapsody Reality ကိုယူသွားပါတင်ရဲ့အိမ်နီးနားချင်းကိုသွားပြောပါတင်ကိုတစ်ချိန်လုံးအတင်းတူရဲ့တင်ကိုမုန်းတဲ့လူကိုဒီဟာလေးဖတ်ကြည့်လိုက်ပါသွားပေးကြည့်လိုက်ပါဘုရားသခင်နဲ့ကောင်းကင်တမန်များတို့တင်ကိုတတ်ချ၍တင်ရဲ့လိုအပ်သမျှအလုံးစုံကိုသူတို့တွေပံ့ပိုးထောက်ပံ့ပေးရ၍တင်ကိုတာ၍ရှိတိုးနိုင်အောင်တာ၍ခြင်းမတော်ကောင်းခြင်းကိုတင်ကိုပေးမှာဖြစ်ပါတယ်ဟာလေလုယာကျွန်တော်တို့ဝိညာဉ်ဖခင်ပါစတာခရစ်ကဘာပြောထားတယ်လဲဆိုရင်တင်တအားစိတ်ညစ်နေတယ်ဆိုရင်ဘာလုပ်မလဲဆိုရင်အခန်းတစ်ခန်းထဲမှာကိုနေဟန်ဖုန်းမြတ်ကို off လုပ်ပါပြီးတော့မှဘာလုပ်ထားတဲ့တကားမြတ်ကိုပိတ်ပါဘသူခေါ်တာကိုမှအယမဆိုင်နိုင်ဘုရားတခင်အာယုံဆူဆိုင်ပါအခြားသောဘာသာစကားနဲ့ဆူတောင်းပါပြီးတော့မှဝန်ခံခြင်းပြုတ်ပါခရစ်တော်နဲ့တင်ဘသူလဲဆိုတာကိုပြောပါအဲ့ဒါနဲ့အစင်မပြေသေးဘူးဆိုရင်မှန်ကိုယူပါတင်ရှိမှမှန်ကြည့်ကိုတင်ထားပါအဲ့ဒီရှိမှကိုထိုင်ပါစမတ်ကြနဲ့တမရထိုင်တယ်လို့ထိုင်ပါခေါင်းကိုငေါပြီးတော့ကုန်းလေးမထိုင်နဲ့မိချီပေါ်မှာထိုင်ချပြီးတော့ပဲလက်ကရမထိုင်နဲ့ဘရှင်တရုတ်ထိုင်တကက်တော့ထိုင်မှန်ကိုကြည့်ပြီးတော့ကိုနာမည်ကိုခေါ်ပါဆွေးပေါ်တင်ဒီဘုရားတကယ်ကြည်မတော့အမှုကိုထမ်းဆောင်တော့ပြောကြစိတ်တကြချင်းကိုညင်ပေးပါစခုရှေလိုက်ကိုတင်ဘတူလဲဆိုတော့တင်ပူလာကိုစကားမေးပါပြလိုက်ပါ9မိနစ်စီတော့6မိနစ်မှာတော့အကြီးမောချင်းနဲ့တင်ထဲကနေထွက်လာမှာဖြစ်ပါတယ်ကိုစီမောလာတတ်တယ်ဆိုရင်အသားအကြီးတွန့်တူချင်းများပျောက်သွားတယ်ဟာလေလုယာစီမောချင်းတွေလှပချင်းကိုဖြစ်စေတာဖြစ်တယ်ဟာလေလုယာဟာလေလုယာပတ်ဝန်းကျင်အခြေအနေများမပြည့်စုံခြင်းအခြေအနေများကိုဘေးချစ်ဘသူကပဲတုံကိုမကြိုက်တာလေဆိုတာကိုကြည့်ဟန်ဖုန်းကိုကင်ပြီးတော့ရံဖြစ်ဘုရားသခင်ပေးထားတဲ့ကောင်းချီးမင်္ဂလာမြတ်ကိုဝမ်းမြောက်စွာလန်းစွာအသုံးပြုတတ်ပါ